ဟိုတနေ့တော့ငါကျွန်တော်ရဲ့သားလေးကိုကျွန်တော်ចောင်းကိုလိုက်ပြီးတော့မှကားနဲ့ပို့ပါတယ်ပို့ပြီးတော့မှចောင်းကိုရောက်တဲ့ခါမှာကျွန်တော်ရဲ့သားလေးကိုကျွန်တော်ကားပေါ်မှာဆင်ခိုင်းလိုက်တယ်အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ចောင်းသားလေး3ယောက်ကကျွန်တော်ရဲ့ကားရဲကိုလှမ်းကြည့်ပြီးတော့မှတအားလှောင်ပြောင်ပြီးတော့မှရည်နေကြပါတယ်လက်ညှိုးတွေထိုးပြီးတော့မှကျွန်တော်ကိုလှောင်ပြောင်ရည်နေကြတယ်အဲ့ဒီချိန်မှာကျွန်တော်အံ့သွားတယ်နောက်ပြီးတော့ရှက်လက်ရှက်သွားတယ်အကိုရဲ့သားရှိမှကလေးတွေကကိုယ်ကိုလှောင်ပြောင်နေဆိုတော့ဘာပြောရမှန်းတော့မသိတော့ငါဘာတွေများမားနေလဲငါဘာတွေများဖြစ်နေတယ်လဲဆိုပြီးတော့မှကျွန်တော်ကိုယ့်ကိုယ်ကိုပြန်စစ်ဆေးတယ်ဒါပေမဲ့ဘာမှမားတာမရှိအဲ့တော့ကျွန်တော်တိတ်တော့သဘောမကျဘူးနော်ဘာကြောင့်မလို့ငါကိုဝိုင်းပြီးတော့မှလှောင်ပြောင်ကြတာလဲနော်ငါဘာတွေမားနေတယ်လဲငါအယုတ်တွေဆိုးနေတယ်လားဒါကြီးကိုကျွန်တော်တွေးပြီးတော့မှအိမ်ကိုကျွန်တော်ပြန်ရောက်လာခဲ့ပါတယ်အဲ့တော့အိမ်လဲရောက်ရောကျွန်တော်မျိုးသမီးတွေလည်းကျွန်တော်မေးကြည့်တယ်ငါဘာမားနေတယ်လဲနော်ကျွန်တော်ဘာတွေမားနေတယ်ဆိုပြီးတဲ့ခါမှာဘာမှမမဘူးတဲ့ဘာမှဖြစ်ပါဘူးဆိုပြီးတော့မှပြောပါတယ်ဒီတော့မှကျွန်တော်ဘာကိုသတိထားမိလိုက်လဲဆိုတော့ကျွန်တော်ရဲ့ကားကကားမှန်တွေကစတစ်ကာနဲ့ကတ်ထားတာစတစ်ကာတွေကတ်ထားတာမဲနေတာအဲ့တော့ခုနကကလေးတွေကကျွန်တော်ကိုလက်ညှိုးထိုးပြီးတော့မှလှောင်ပြောင်ရီမောနေကြတာမဟုတ်ပါဘူးသူတို့ရဲ့ပုံရိပ်တွေနော်ကလေး၃ယောက်ရဲ့ပုံရိပ်တွေကမှန်နေမှာပေါ်နေတာပေါ်နေတော့သူတို့ကအချင်းချင်းတယောက်နဲ့တယောက်လှောင်ပြောင်ပြီးတော့မှဟာတာလုံနေကြတာအဲ့ဒါကိုကျွန်တော်တွားပြီးတော့မှတွေ့လိုက်ပါတယ်အဲ့တော့အဲ့ဒီထဲမှာကျွန်တော်ဘာသင်ခန်းစာရလဲဆိုတော့ perception လို့ခေါ်ပါတယ်ချင်းမြင်ယူဆချက်တွေအဲ့ဒီချင်းမြင်ယူဆချက်တွေကြောင့်မလို့လဲဘာဖြစ်ကြလဲဆိုတော့လူတွေဘဝမှာမှားယွင်းတဲ့ဆုံးဖြတ်ချက်တွေချကြတယ်ဒေါသတွေဖြစ်တယ်မချေမနှက်တွေဖြစ်တယ်ယဉ်တွေဖြစ်ကြတယ်အဲ့တော့ဒါကိုကျွန်တော်တို့ဘာခေါ်လဲဆိုတော့ perception လို့ခေါ်ပါတယ်ဘဝမှာကျွန်တော်တို့ကအောင်မြင်ခြင်းနဲ့ကြီးပွားထုတ်တဲ့ချမ်းသာခြင်းနဲ့ပျော်ရွှင်ခြင်းနဲ့ဆိုလို့ရှိရင်တော့ perception နဲ့ reality ကိုခွဲပြီးတော့မှမြင်တတ်ဖို့လိုပါတယ်အဲ့တော့ကိုက reality မဟုတ်တာကြီးเนาะအစ်စ်အမှန်မဟုတ်တဲ့ဟာကြီးကိုကိုယ့်ရဲ့စိတ်ထဲမှာထင်အောင်ထင်မှဖြစ်နေတယ်ဆိုလို့ရှိရင်ပြဿနာတွေကျွန်တော်တို့ဖြစ်တတ်ပါတယ်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဟလာလူတစ်ယောက်ကကိုယ့်ကိုစကားတခုပြောလိုက်တယ်ဒါပေမဲ့ကိုကကိုယ့်ရဲ့မကောင်းတဲ့ perception နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ဟာဒါငါ့ကိုရွေ့သွားတာလားငါ့ကိုစော်ကားသွားတာလားဒါမျိုးကျွန်တော်တို့မြင်ကောင်းမြင်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့perception မှန်မှန်နဲ့သာကြည့်မယ်ဆိုလို့ရှိရင်တော့ဘဝမှာအောင်မြင်မှုတွေရပါလိမ့်မယ်။ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကပြဿနာတွေအခက်အခဲတွေเนาะစိန်ခေါ်မှုတွေကိုကျွန်တော်တို့ရဲ့ perception ကဘယ်လိုမြင်ထားလဲဆိုတော့ဟာဒါမကောင်းတဲ့အရာပဲ။ငါမကောင်းတဲ့အကြောင်းအရာတွေပဲငါ့ကိုဒုက္ခပေးနေတယ်ဆိုတော့ကိုကအဲ့ဒါကိုမကောင်းတဲ့ perception နဲ့မြင်မယ်ဆိုလို့ရှိရင်အဲ့ဒီအခက်အခဲတွေအဲ့ဒီစိန်ခေါ်မှုတွေအဲ့ဒီပြဿနာတွေကိုလည်းကျွန်တော်တို့ကြော်လွှားသွားခြင်းမှမဟုတ်ပါဘူး။အဲ့လိုမဟုတ်ဘဲနဲ့ perception ပြောင်းပြီးတော့မှကျွန်တော်တို့မြင်ကြည့်ပါနော်အော်အခက်အခဲတွေပြဿနာတွေစိန်ခေါ်မှုတွေဆိုတာကငါဘဝအတွက်တိုးတက်အောင်မြင်မှုနော်နောက်တလန်းတိုးနိုင်မှုလိုချင်တာတွေရဖို့အတွက်အကူအညီပေးနေတာပဲဆိုတဲ့ perception နဲ့ဒါကျွန်တော်တို့မြင်ကြည့်လိုက်မယ်ဆိုရင်အခက်အခဲတွေစိန်ခေါ်မှုတွေကကျွန်တော်တို့အတွက်ပျော်စရာကောင်းတဲ့အရာဖြစ်ပါလိမ့်မယ်ကျွန်တော်ရဲ့သင်တန်းသားတယောက်ဆိုရင်ပြောလဲဆိုတော့ဆင်ញံနဲ့အရင်တုန်းကတော့ကျမကတည်းအခက်အခဲတွေပြဿနာတွေစိန်ခေါ်မှုတွေကအယံမုန်းတာတဲ့အဲ့မဲ့ဆရာချမ်းရဲ့သင်တန်းတွေတက်ပြီးဆရာချမ်းရဲ့ဗီဒီယိုတွေကြည့်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီစိန်ခေါ်မှုတွေပြဿနာတွေကိုလိုက်ရှာနေတာရှာပြီးတော့မှရအောင်ဖြေရှင်းနေတယ်ဖြေရှင်းပြီးသွားတဲ့အခါမှာနောက်တစ်ဆင့်တက်သွားတယ်အဲ့တော့ကျွန်တော်တို့ကအခက်အခဲတွေစိန်ခေါ်မှုတွေကိုကောင်းတဲ့ perception နဲ့ကျွန်တော်တို့မြင်ကြည့်ပါအဲ့ဒါဆိုလို့ရှင်တော့အဲ့ထဲကနေအခွင့်အလမ်းတွေရပါလိမ့်မယ်အောင်မြင်မှုတွေလည်းကျွန်တော်တို့ရပါလိမ့်မယ်ဒီကြောင်းအရေကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေကအကျိုးစုံတရားရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကိုယ်တို့ကြိုးရစုံတွေရရတယ်ဆိုလို့ရှင်တော့ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုစုံထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလင်းအောင်ပါမင်္ဂလာရှိတော်တွေဖြစ်ပါစေ